มิงลานันเนคิมบาดีนี้สุยเยลีเซวารินกาลาซาชังสุตองจีเยเซเชียมยอกนี่ဖြစ်ပါတယ်ယနေ့ဒီဖျားခင်ဖန်ဆင်းတော်မူသောနေ့ရဖြစ်တော်ကြောင့်စီရင်တော်မူသောနေ့ရဖြစ်တော်ကြောင့်ဝမ်းမြောက်ရှင်လန်းကြကုန်အာဝမ်းမြောက်တဲ့နှလုံးသားဂျေဇုတော်ကိုချီးမွမ်းတဲ့နှလုံးသားနဲ့ဂျေဇုတော်ပလင်ရင်းကိုတိုးဝင်ချင်ကြပါမေ ยินดีอดุรวาสุปังสุตองจีอสีเซงโกสะเตนနိုင်ဖို့ရန်အတွက်တမန်ကျမ်းစာဖတ်ကြပါမယ်အလေးနိုင်နေသောတန့်ရှင်းသူတို့၏အမွေကိုငါတို့သည်ဆက်ဆံဝင်စားထိုက်မိအကြောင်းဂျေဇုပြုတော်မူ၏မှောင်မိုက်တကိုးမှလည်းငါတို့ကိုနှုတ်၍ချစ်တော်မူသောသားတော်၏နိုင်ငံထဲသို့သွင်းတော်မူ၏ထိုသားတော်၏အသွေးအားဖြင့် အပြစ်လွတ်တော်မူခြင်းတီးဟုသောရွေးနှုတ်တော်မူခြင်းဂျေဇုကိုငါတို့သည်ခံရကြ၏ထိုသားတော်သည်မျက်မြင်မရသောဖျားခင်၏ပုံတံတော်ဖြစ်၏ဝေနေရသတော်အပေါင်းတို့တွင်လည်းတားဦးဖြစ်တော်မူ၏အကြောင်းမူကားထိုသားတော်သည်ကောင်းကင်ပေါ်မြေကြီးပေါ်မှရှိသမျှသောယူပအရာအယူပအရာယာဇပလင်ဖြစ်စေအစိုးရခြင်းတကိုးဖြစ်စေ အထွတ်အမြတ်ဖြစ်စေအာနာဇက်ဖြစ်စေခတ်သိန်းသောအရာတို့ကိုဖန်ဆင်းတော်မူ၏ထိုသခင်အားဖြင့်၎င်းထိုသခင်အဖို့လိုငါ၎င်းခတ်သိန်းသောအရာတို့သည်ဖန်ဆင်းလျက်ဖြစ်ကြ၏တားတော်သည်လည်းခတ်သိန်းသောအရာမဖြစ်မီဖြစ်တော်မူ၍ခတ်သိန်းသောအရာတို့သည်တကိုးတော်အားဖြင့်သာတည်ကြ၏ကိုလိုသဲဩဝါဒစာခန်းကြီး၁၅ဆက်ခွန်ဖြစ်ပါတယ်ဆက်လက်ပြီးတော့ဖိလိပ္ပိ ဩဝါဒစာအခန်းကြီး၁ကနေလေဆက်ဖတ်ပါမယ်ကိုကနေ၁၁ထိုကြောင့်ဖျားသခင်သည်ကိုရောကိုအလွန်ချီးမြှောက်၍ဘွဲ့နာမတကားတို့ထက်ကြီးမြတ်သောဘွဲ့နာမကိုပေးသနာတော်မူ၏အကြောင်းကားကောင်းကင်တော်ဝါမြေကြီးတော်ဝါမြေကြီးအောင်နှက်ရှိသောတော်ဝါတည်းဟုသောခတ်သိန်းသောတော်ဝါတို့သည်ယေရှု၏ဘွဲ့နာမတော်ကိုထူးထောက်၍ ယေရှုခရစ်သည်သခင်ဖြစ်တော်မူ၏ဟုနှုတ်နှင့်ဝန်ခံသဖြင့်ခမည်းတော်ဖျားဤဘုန်းအသေးတော်ကိုချင်ရှားစေကြမည်အကြောင်းသည်ဆုတောင်းဆက်ကပ်ကြပါစို့ကောင်းငင်မုန်၌ရှိတော်မူသောအဖာတညတာအိတ်ဆက်နန်းနှင့်ခွင့်ကိုကိုယ်တော်ပေး၍နာနဲ့မှလည်းနိုးထပြီးတော့ယခုတဖန်ဂျေဇုတော်ပလင်ရင်းမှာသားသမီးတို့တိုးဝင်ချင်ကပ်ကြပါ၏ ယေရှုခရစ်တော်၏နာမတော်မြတ်ကိုကောင်းချီးပေးပါれ။ဘွဲ့နာမတကားတို့ရဲ့အရှင်ဖြစ်တော်မူပါれ။ခတ်သိန်းတော်သူတော်တို့သည်ယေရှုခရစ်၏ဘွဲ့နာမတော်ကိုဒူးထောက်၍ယေရှုခရစ်သည်သခင်ဖြစ်တော်မူ၏ဟုနှုတ်နှင့်ဝန်ခံကြမှာဖြစ်ပါれ။ထိုယေရှုခရစ်တော်ဖျားကိုသားသမီးတို့ရဲ့ကယ်တင်ရှင်နဲ့သခင်အဖြစ်သိရသည်သာမကကိုးကွယ်ဝတ်ပြုရခြင်းဂျေဇုကိုလည်းပေးသနာတော်မူသောကြောင့် ဖပရားခင်ကိုဂျေဇုတင်ပါれဖပရားခင်နာမတော်သည်ကပါအဆက်ဆက်ဘုန်းကြီးပြီးမင်္ဂလာရှိပါစေသောယနေ့သားသမီးတို့ရဲ့ဝတ်ပြုကိုးကွယ်ခြင်းအစီအစဉ်အစအလယ်အဆုံးကိုတန်ရှင်သောဝိညာဉ်တော်ဖျားဦးဆောင်တော်မူပါမည်အကြောင်းနှင့်ယေရှုခရစ်တော်၏နာမတော်၌တောင်းသမျှတို့ကိုရမည်ဟုမိန့်တော်မူသည့်အတိုင်းပဲ တောင်းရှောက်မဲ့ပထနာအားလုံးတို့သည်အလိုတော်နှင့်ညီ၍အမိမြမပြည်တော်ကြီးချမ်းသာရရမည်အကြောင်းသာသမီတို့ရဲ့အသက်တာအချိန်တိုင်းအလုံးစုံတို့ကိုဆက်ကပ်၍ကိုရိုရှင်ဖျားရဲ့ဝိညာဉ်တော်ဦးဆောင်ပါမည်အကြောင်းသခင်ယေရှုဖျားနာမ၌ဆက်ကပ်ဆုတောင်းကြပါရစေအာမင်အတူတကွာကျမတို့သီဆိုချီးမွမ်းဖို့ရအတွက်တခြင်းမှတရားပစေဖြစ်တဲ့ချီးမွမ်းကျူး သခင်ယေရှုနာမတော်အားမျက်မြင်ကလာဖြစ်စေကောင်းကင်တမန်အပေါင်းမြောက်ကြအထွတ်ဘုရင်ခေါ်လေဒီတခြင်းကိုသူတို့ကချီးမွမ်းသီဆိုကြပါစို့ Oh,
ပြောရတာသူစကားကိုဘုရားကြားတယ်ကြားတဲ့အခါမှာငါစနေနဲ့ဆက်ငါမှာအကြောင်းကအထက်မိုးတင်တို့ကိုမှာထားလေကောင်းကင်တကားကိုဖွင့်၍သူတို့စားเสียဖို့မာနတ်ကိုမိုးရွာစေသဖြင့်ကောင်းကင်စံစပါးကိုပေးတော်မူသည်ဖြစ်၍ထိုသူပေါင်းတို့သည်ကြီးမြတ်တော်တို့၏အစာကိုတုံးဆောင်၍ဝါပြောစွာစားရမည်အကြောင်းပြုတော်လေဘုရားခင်ကသူတို့ကိုတောင်းတဲ့အတိုင်းပဲ
kong bin san z ba gu jwe de bwa byo za sa me a le ta pi da da ma ma yong phaya thakin go tu lo di phaya thakin ma yong ji cha ke di ni mu ye jesu go ma ko za we ni cha de da la phaya thakin pi da da ma ma na mu go sa le ma chin nat de bu a me la jwe nei ma la nga lu go da ga phaya thakin ya tu lo ye a sa go tu lo san na a dai taung ne a ka ma phi si pi ba de phaya thakin mo kong bin nai a shi li go ပေ၍အားကြီးသောတောင်တွေကိုဆောင်ဖြတ်သဖြင့်သူတို့အပေါ်သို့အမဲသားကိုမြေမှုနှင့်အမြပြန်တတ်တော့ငှက်တူကိုတမုတ်တရားတဲလုံနဲ့အမြမိုးရွာစေလက်သူတို့ကိုကျွေးမွေးတယ်။ဒါကျွန်တော်တို့တစ်ခါလေးသင်္ဃာကဘုရားသခင်ကကျွန်တော်တို့အပြစ်ပေးပြီးတော့တန်ခါပြီးတော့အငတ်ထားတဲ့ဘုရားလိုထင်တယ်ဒီလိုမဟုတ်ပါဘူး။ကျွန်တော်ဘလောက်ပဲပုံကံပုံကံတိုးပြီးတော့ပုံကံပြတ်မှားပြီးမဲ့လေဘုရားသခင်ကဆိတ်ရှိခ
တဲ့ခါမှာအဲ့ဒီမှာနောင်တရပြီးတော့အစ်တလီမျိုးတွေကဘုရားသခင်ရှိပြောင်းလဲတာမျိုးဆန္ဒရှိတယ်။ဒါကျွန်တော်ဒီကနေ့ဘုရားသခင်ကိုဘလောက်ပဲတူပြီးပုံကံပေမဲ့ဘုရားသခင်ဒီကနေ့ငါမထားဘူးကောင်းစွာကြွေးတယ်အခုလိုခက်ခဲတဲ့ကာလကြီးထဲမှာကျမ်းမာစွာအသက်ရှင်ွေးပေးတယ်။နော်ကျွန်တော်တို့တကယ်ပဲနိုင်ငံအရေးမှာဝင်ပြီးတော့ကနေ့အသေးသေးကသုံးတယ်ရှင်းတဲ့ကတော့လည်းဖန်ဖို့ကူညီကြတယ်ဆွတောင်းပေးကြတယ်ဆက်တင်ဖျားကြီးပြည့်တဲ့ကဏ္ဍကလည်းကြည်ကြည်နက်နက်နဲ့ပါဝင်လို့ရတာတကယ်ကျေးဇူးတော်ဖြစ်ပါတယ်ဒါဆက်လက်ပြီးတော့ကျွန်တော်ဖျားသခင်ကိုမိမိရဲ့အလိုအတိုင်းစိတ်နှလုံးတော်ဖျားသခင်မစုံစမ်းမိဖို့ကျွန်တော်အသက်တာတွေကိုပြင်ဆင်ကြအောင်ဖျားသခင်အလိုတော်နဲ့အညီဖြစ်နေတဲ့လုပ်နေတဲ့အရာတွေကိုဝန်ခံပြီးတော့ကျေးဇူးတော်ချီးမွမ်းကြရအောင်ဤကဲ့သို့အလိုတော်နဲ့မညီတဲ့ကိုယ်အလိုတိုင်းတောင်းတဲ့စုတွေအတွက်လည်းဘုရားသခင်ကိုခွန်းရလို့စုံစမ်းတဲ့စိတ်ထဲကပြင်းမာတဲ့အဖြစ်တွေလည်းဝင်ချတောင်းပါမိကျွန်တော်တို့ဆုတောင်းဆက်ကပ်ကြပါစို哦ငါဝိညာဉ်ธารဖျားကိုကောင်းကြည့်ပေးလောအကျွန်ုပ်ဤဖျားသခင်ธารဖျားကိုတော်သည်အလွန်ကြီးမြတ်တော်မူ၏ဘုံတကူအာနုဘော်နှင့်တစားစင်တော်မူ၏ธารဖျားသည်ခြိုက်များသေးသို့စမ်းရည်ကိုလွတ်တော်မူ၍ရေသည်တောင်တို့တွင်စီးလျက်မြေတိရိစ္ဆာန်အပေါင်းတို့အားတောက်ရသောအခွင့်ကိုပေး၏မြေရိုင်းတို့သည်အငတ်ပြေရကြ၏ထိုရေအနားမှာမိုးကောင်းကင်ငှက်တို့သည်နေရာကျ၍တစ်ပင်အခက်လက်တို့တွင်ကျွေးကြော်ကြ၏အထက်ခန်းတော်ထဲကတောင်များကိုရေပေးတော်မူ၏စီရင်ပြုတွင်ပြုပြင်တော်မူခြင်းအကျိုးကြောင့်မြေကြီးသည်ရောက်ရဲရရှိ၏တရိတ်ဆံဖို့မြက်ပင်ကို၎င်းလူသုံးဖို့စားစပားပင်ကို၎င်းပေါက်စီတော်မူသည်ဖြင့်မြေကြီးထဲကမုန့်ကိုထုတ်ဖော်တော်မူ၏စပြည့်ရည်သည်လဲလူတို့ကိုရှင်လန်းစေ၏စီအားဖြင့်လဲသူတို့မျက်နှာကိုပြောင်စေတော်မူ၏မုံသည်လဲသူတို့နှလုံးကိုထောက်မ၏ထာဝရဖျားဤသစ်ပင်စိုက်တော်မူသောလေပနုံအာရစ်ပင်တို့သည်လဲရောက်ရဲလျက်ရှိကြ၏ထိုအပင်တို့၌ငှက်တို့သည်အတိုက်လုတ်တတ်ကြ၏ထင်းရှူးပင်တို့၌တောငန်းတို့သည်နေရာကျတတ်ကြ၏မြင့်သောတောင်တို့သည်တောစိတ်များမိခိုရာကြောက်တို့သည်ရှာဖန်ယုံများမိခိုရာဖြစ်ကြ၏ချိမ့်ချက်သောအချိန်ပို့လကိုဖန်ဆင်းတော်မူပြီးနေသည်လဲမိမိဝင်ရသောအချိန်ကိုသိ၏ကိုတော်သည်မှောင်မိုက်ကိုစီရင်တော်မူ၍ညဖြစ်၏ထိုအချိန်၌တောတိရစ္ဆာန်အပေါင်းတို့သည်တွားလျက်ထွက်တတ်ကြပါ၏ခြင်းသေးပြို့တို့သည်လူရဲ့ချင်းအလုံးငါဟောက်၍ဖျားသခင်ထံမှအစာကိုရှာကြပါ၏တဖန်နေထွက်ပြန်လျင်သူတို့သည်ဆုတ်သွား၍နေမြဲတွင်တို့၌အိတ်နေကြပါ၏လူသည်လည်းလှုပ်ဆောင်ပြုမူခြင်းငါညဦးတိုင်အောင်ထွက်သွားပါ၏အိုသာရဖျားကိုတော်စီရင်တော်မူသောအရာတို့သည်အလွန်များပြားပါ၏ရှိရှိသမျှတို့ကိုပညာတော်အားဖြင့်
ဖန်ဆင်းတော်မူ၏မြေကြီးသည်ဖန်တော်တော်နှင့်ကျွယ်ဝပါ၏။အိမြကြီးမြတ်တော်မူသောဖျားခင်ကိုကိုရောဤလူတို့သည်တောထဲမှလှဲ့နေတဲ့အလှဲ့လေတဲ့အခါမှာစန့်ကျင်ကြပါれပုံကန်ကြပါれတန်လျာသည်ဝင်ပြီးတော့ဖျားခင်ကကျွေးမွေးနိုင်မလားလို့မိကွန်းထုတ်ကြပါれသို့တော်လေကိုရောရှင်သည် ကိုရရဲ့တစ္ဆာရှိခြင်းဂယုနာတော်အားဖြင့်မိမိလူတို့အားမာဇရဲဆိုတဲ့ပုံသက်တည်များစွာကိုတာဒကများစွာကိုကိုရောပေးသနာတော်မူသောကြောင့်ယနေ့သာသမီကျွန်တော်ကျမရဲ့အသက်တာမှာမိမိတို့ရဲ့စာဝတ်နေရေးနဲ့ပတ်သက်ပြီးတော့လိုအပ်ချက်တွေရှိတဲ့အချိန်မှာကိုရောကိုတန်တရားဝင်ခဲ့ရင်အပြစ်များကိုလွှတ်တော်မူပါကြီးမြတ်တော်မူသောသာရဖျားကိုတန်တရားနှင့် ကဲလို့စေတော်မူပါဖာကိုတော်ဒီကြီးမြတ်၍ကြောက်မဲ့ဖွယ်ကောင်းသောဘုရားရှင်ဖြစ်တော်မူသောကြောင့်ကိုရောကိုချစ်ကြောက်ယူသေးစွာအားကိုရဲ့အစဉ်အသက်ရှင်ကြသောသာသမီတယောက်ချင်းစီဖြစ်ဖို့ပြုပြင်ပေးတော်မူပါမည်အကြောင်းယေရှုခရစ်၏နာမတော်၌ဆုတောင်းကြပါ၏အာမင်အာမင်ဣသရေလမျိုးတွေကိုဘုရားခင်သည်အလိုလိုက်ပြီးတော့သူတို့စိတ်လိုတဲ့တလောက်ကောင်းကြီးပေးတာလာမှာ သူစိတ်ကခိုင်ပါလေဒါတခင်ဗျာအမြင်ပြောတယ်လေဘင်းခိုင်ပါလေအမျိုးတဲ့အငြင်းသုံးတဲ့ခုနှစ်မှာသူတို့စိတ်ဘုံမူကရှိတော်၌မဖြတ်တစ္ဆာတော်ကိုမဆောင်ပဲနေကြ၏ဖျားသခင်ရှိတော်မှာမဖြတ်ဘူးတစ္ဆာကိုလည်းမဆောင်ကြဘူးခဏလေးတော့ဖျားသခင်ကြီးမွားမလို့ဟုတ်ပါမယ်ဗျာဖောက်ပြန်ကြတယ် ကိုယ်တော်မူကားဂိယနာဆိတ်ရှိ၍သူတို့ကိုမဖြတ်စီပဲအပြစ်လွတ်တော်မူ၏။ဖျားတဲ့ဂိယနာဆိတ်ရှိတော်ကြောင့်သူတို့ပြပန်းပြီးပဲလေမဖြတ်စီပဲသူတို့အပြစ်ကိုလွတ်တယ်။ကျင့်ဖန်များစွာဆိတ်တော်ပြည့်၍အမျက်တော်ကိုနှိုးစော်တော်မူ။ကျင့်ဖန်များစွာဖျားကဆိတ်ရှိပြီးတော့အမျက်တော်ပြည့်တယ်။ဘာကြောင့်လဲဆိုဖျားကတည်တယ်။ဘာကြောင့်ဖျားကခွင့်လွှတ်လဲဆိုသူတို့ဒီအသားဖြစ်ကြောင်းလကောက်စွတ်တ
ကိုယ်တော်မလာနိုင်တော့မှခုနလာစုတရားစားလေးကိုလှုပ်ပေးပါအဲ့ဘုရားခင်လာလို့မရဘူးဆက်ပြီးတတိယပြောတဲ့ဥပ္ပထုဒ္ဓမှန်နဲ့ကျွန်တော်ရဲ့ညီငါးယောက်ရှိပါသည်ဖြစ်၍
သူတို့ဒီပြင်းစွာခံရအရသူမယောက်မြအကြောင်းသူတို့အာတတိခံစေခြင်းကလာစုကိုကျွန်တော်အဖိုက်အင်တို့စီလို့တူပါကျွန်တော်တောင်းမပါဘူးပြောဆိုရင်အဗရာဟံကတင်းညီရနိုင်မောရှိမဆာရေပရောဖက်များရှိကြ၏ပရောဖက်ဣဇကာကိုနားထောင်ကြစေဥဆို၏တထေးကလည်းမဟုတ်ပါအဘအဗရာဟံတေသောလူစုတွေကတယောက်သောသူတွေထမြောက်၍သူတို့ရှိရသောတွားလေသူတို့ဒီနောင်တရရပါလိမ့်မည်ဟုဆိုသော အာဗြဟံကသူတို့ဒီမောရှိစကားပရောဖက်ဣဇကာကိုနားမထောင်ရင်တယောက်သောသူဒီတည်ခြင်းမှာထမြောက်တော်လဲမယုံကြည်နိုင်ကြဘူးအာဗြဟံဆိုလေဒီခါလေးကျွန်တော်တို့ကဖျားခင်နမိတ်လက္ခဏာနဲ့သူ့ကိုယုံနိုင်မဖြစ်နဲ့ဖျားခင်မဟုတ်ဘူးဖျားခင်စီလွတ်တာနဲ့အမှုတော်ဆောင်များစကားကိုနားမထောင်ရင်နဲ့တည်ခြင်းကပြန်ရှင်တဲ့လူတယောက်လာပြောလဲသူတို့ယုံနိုင်မှာမဟုတ်ဘူးဒါကြောင့်ဝိညာဉ်လောကကိုပြန်ကြည့်ရင် စံကျေတွေထူးဆန်းတယ်ခါလေးခုကျွန်တော်ပြန်ကြည့်ရင်ဝိညာဉ်လောကနဲ့ကျွန်တော်လူသားတွေကိုလှည့်စားနေခါမှာကျွန်တော်စိုးရင်ကြတယ်ကြောက်လန့်ကြတယ်เนาะဒါကျွန်တော်ဒီမှာပြန်ကြည့်ရင်ဒီဝိညာဉ်လောကနဲ့ပတ်သက်ပြီးကျွန်တော်တို့ကကိုခန္ဓာနဲ့ဝိညာဉ်ပေါင်းထားတယ်ဒါပေမဲ့ကောင်းကင်တမန်တွေကြတော့သူတို့ကဝိညာဉ်တသက်ပဲဖြစ်တယ်เนาะသူတို့ကခန္ဓာကိုယ်နဲ့ဟောပြလို့ရတယ်ဒါပေ
ဒါကျွန်တော်စေတံသွားနေတဲ့ယုံကြည်သူလူငယ်လေးကိုကောင်းကင်တမန်များဆောင်ရှောက်ကိုကာကွယ်ဖို့မှာထားလို့ရတယ်။ဒီဘက်ကနေတင့်ငယ်ဆလေးမှာကောင်းကင်တမန်တို့ကကယ်တင်တဲ့မူရင်းဂျေဇုကိုအမွေခံလက်တတ်တော်သူတို့ကိုပြုစုစေခြင်းကစေလွတ်တော်မူသောအစေခံနာဝိညာဉ်ဖြစ်တယ်။ဖျားသခင်အစေခံနာဝိညာဉ်တယ်။နောက်ကျွန်တော်တို့ဖျားသခင်ကယ်တင်ရှင်ဂျေဇုရရမယ်လို့ဖျားသခင်စေလွတ်ထားတယ်။ဒါကျွန်တော်
ကောင်းကင်တမန်များကိုကျွန်တော်ရဲ့တားရွယ်တူရွယ်လေးတွေကိုစောင့်ရှောက်ဖို့ကျွန်တော်ဆုတောင်းပေးနိုင်ပါတယ်အဲ့ဒီကောင်းကင်တမန်နေအလားတူပဲစာလကလည်းဒီကောင်းကင်တမန်အယောင်ဆောင်ပြီးတော့လှည့်စားနိုင်သေးတယ်ဆိုတော့လေကျွန်တော်သိတယ်เนาะဆိုတော့ကောင်းကင်တမန်နေအယောင်ဆောင်ပြီးတော့စာလဝိညာဉ်ကလည်းအဲ့ဒါလှည့်စားပြီးတော့ကျွန်တော်ခရစ်ယာန်နေပြည်နဲ့တခါလေအဲ့လိုယုံမှတန်တရား ဖြစ်သွားတာလေရှိတတ်တယ်နှစ်ကောရိန္သုကောရိန္သုဝင်ဒုတိယဆောင်ခန်းကြီးစတိအငယ်16မှာဤအမှုသည်အံ့ဖွယ်သောအမှုဖြစ်သည်မဟုတ်စာတန်ပင်လင်းတော်ကောင်းကင်တမန်အယောင်ဆောင်တတ်တယ်နောက်ဒီကနေ့အယောင်ဆောင်ခြင်းအမည်မြတ်တွေ့လိမ့်မယ်เนาะကျွန်တော်တို့ဟိုတမန်တော်သားတွေကယတ္တသားအယောင်ဆောင်တာရှိတယ်လူမိုက်တွေကဟိုဥပ္ပရိဝေဒသားလို့အယောင်ဆောင်တာရှိတယ်အမည်မြတ်အယောင်ဆောင်တယ်စာတန်ကလည်း လက်စားတတ်တယ်ဖြစ်တော့ကြောင့်အယောင်ဆောင်တတ်တယ်ဒါပေမဲ့ကျွန်တော်အာရှုဘုံမဟုတ်ဘူးကောရိန္သုဩဝါဒစာပထမဆုံးခန်းကြီး9အငယ်3မှာဆိုလို့ရှိရင်ငါတို့ဒီကောင်းကင်တမန်တော်ကိုတရားစီရင်ပြီးမသိကြလို့ကျွန်တော်တို့ကဘုရင်တကာကြီးရဲ့တားသမီးတွေဖြစ်တယ်ကျွန်တော်တို့အစေခံများတဲ့ကောင်းကောင်းမလုပ်ရင်တချိန်မှာကောင်းကင်တော်တွေကကျွန်တော်တရားစီရင်မဲ့လူတွေဖြစ်တယ်အဲ့ဒီလိုဖျားချစ်မြင်တာတဲ့လူ
ကျွန်တော်တို့ဘုရားဖျားခင်ကြောင့်ကျွန်တော်လုံပြီးတော့အားနေတဲ့အဖြစ်ရှိတယ်ကျွန်တော်ခွင့်မလွတ်နိုင်ဘူးအဲ့လိုသိချာမှာဖြစ်ဖျားခင်ဟာဣတလီမျိုးတွေကိုအမျိုးမျိုးပုံကံနဲ့တူပြီးပုံကံမြင်မဲ့ဖျားခင်ရှိနေတဲ့ဘောမှာဖျောက်ဘူးတစ္ဆာမှာစောက်ပဲနေပြီးမဲ့ဖျားခင်ဒီကြီးစုပြည်ဘာကြောင့်ကျွန်တော်တို့သိတယ်ကျွန်တော်ကမိသားဖြစ်တယ်နောက်တစ်ဖန်ပြန်လာရင်ဝိညာဉ်မဟုတ်တ
ကျွန်တော်တို့ဒုက္ခပေးမလားအိတ်လို့မရအောင်ခွေရတဲ့ဝင်ပြီးတော့ဟောင်ပြီးတော့ကြောက်လန့်အောင်လုပ်မလားဒီကနေ့အများကြီးကျွန်တော်ချော်ထင်ကြတယ်ဘုရားကလည်းမဖြစ်ပါဘူးဘုရားရဲ့ချက်တယ်လို့ဘုရားရဲ့ကောင်းကင်တော်မှာမြတ်တရားပြီးတော့အိပ်ပြီးတော့ခွင့်ပေးတယ်ဒါဒီကနေ့အီမြကြီးမြပြီးတော့မေတ္တာတော်နဲ့ပြည့်စုံပြီးတော့အင်မတန်မှဂရုဏာကျွဲဝါတဲ့ဘုရားကိုယုံရင်ကျွန်တော်ဘုရားတကယ်လို့ချ
ဒီနေ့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 ဒ
ဒီနေ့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 ဒ
ကောင်းငင်ဘုံရှင်အဖာကိုရရှင်သည်သာသမီတို့ရဲ့ခိုးလုံများဖြစ်ပါတယ်အမြင့်ဆုံးသောဖျားဤကိုယ်ကာယဌာနတော်၌နေတော်သူသည်အနန္တတကုရှင်ယေကုခိုးရလိမ့်မယ်သာရဖျားသည်ငါခိုးလုံများငါဤရဲတိုက်ငါကိုးစားသောဖျားခင်ဖြစ်တော်မူ၏ဟုဆာလံစရာသည်ဝန်ခံတဲ့အခါမှာသူတကယ်ပဲလုံခြုံမှုကိုရတယ်ဒါကြောင့်သာရောယေရှုခရစ်တော်ကိုမိမိရဲ့ကယ်တင်ရှင်ဖြစ် ယုံကြည်လက်ခံတော်သူတယောက်ချင်းစီရဲ့အသက်တာမှာသရှင်တော်ဝိညာဉ်တော်သည်လေကျင့်ဝတ်လျက်ရှိသောကြောင့်ဖျားသခင်ရဲ့ကွယ်ကာမှုအောက်မှာ၂၄နာရီနေရတဲ့အတွက်ကြောင့်လေဂျေဇုတော်ကိုချီးမွမ်းပါတယ်ယေရှုခရစ်တော်ရတဲ့သာသမီကျွန်တော်တို့ရဲ့အသက်တာထဲမှာဝိညာဉ်တော်သည်အစေမြေပို့ဆောင်ကောင်းကြီးပေးနေတယ်ဝိညာဉ်တော်အားဖြင့်လေကွယ်ကာဆောင်ရှောက်လျက်ရှိတယ်ထိုဝိညာဉ်တော်ကြောင့် အခြားသောမာနရဲ့လက်ပါစီတွေနတ်ဆိုးဝိညာဉ်ဆိုးမှောင်မိုက်တကူအထွတ်မြတ်အာနာဇက်တို့သည်လည်းသားတို့သမီးတို့ကိုမထိခိုက်နိုင်တဲ့အတွက်ကြောင့်ဂျေဇုတော်မြတ်ကိုချီးမွမ်းပါတယ်ကိုရရှင်ဤသားသမီးဖြစ်ရသောကြောင့်ကိုရရှင်ကိုယ်ကဆောင်းရှောက်တဲ့အတွက်ကြောင့်လည်းဂျေဇုတင်တယ်ထာဝရဘုရားသည်သားသမီးတို့ရဲ့အလင်းသားသမီးတို့ရဲ့အစွမ်းတတိခိုးလုံရရဲတိုက်ခိုးအားဗလ ဖြစ်တော်မူပါれကိုရောအားဖြင့်သာသမီတို့သည်ယဉ်ကျေးစွာပြုနိုင်ကြသောကြောင့်လည်းဂုံကျေးဇူးတော်ကိုချီးမွမ်းပါれပါကိုရောအားဖြင့်လည်းမာနရဲ့အမှုရာတွေကိုစီးတားနိုင်ကြသောကြောင့်ကျေးဇူးတော်ကိုချီးမွမ်းပါれကိုရောအားဖြင့်လည်းကောင်းငင်တမန်နေတတ်ချပြော့ကွယ်ကာဆောက်ရှောက်မှုကိုရတဲ့အတွက်ကျေးဇူးတော်ကိုချီးမွမ်းပါれကောင်းငင်ဘုံရှင်ဖာသာသမီကဲ့သို့ပင်လေသာသမီတို့သည်ယနေ့ အမိမြမနိုင်ငံသူနိုင်ငံသားများအားလို့ရရှိမှာကိုရောရဲ့မျက်မှောက်တော်မှာရရဲ့ကွယ်ကာဆောင်ရှောက်မှုကိုပေးဖို့ဆုတောင်းပတနာပြုကြပါတယ်ဖာကိုရောရှင်ဖျားရှေတန်းကိုထွက်ပြီးတော့သွားနေရတဲ့သာသမီငယ်လေးတွေနေစဉ်နဲ့အမြပြစ်ခတ်မှုတွေရင်ဆိုင်နေရပါတယ်ကိုရောရှင်ဖျားရဲ့ကောင်းငင်တမန်တက်ကိုစီလွှတ်၍တယောက်ချင်းစီတို့အားကွယ်ကာဆောင်ရှောက်တော်မူပါယံလက်တော်သေးသူအပ်ပါတယ်ကိုရောရဲ့ မာဇာချင်းကိုဘယ်တော့မှတန်တရားမရှိဘဲနဲ့ကိုရောကိုသာရင်အစဉ်ခိုးလုံကြတော်သူတွေဖြစ်စေပါ။ဣသရေလအမျိုးကိုစောင့်တော်သူတွေငှိုက်မိအိပ်ပျော်ခြင်းမရှိဆိုတဲ့အတိုင်းပဲယနေ့ကိုရောရှင်သည်သာသမီတို့ကိုကြည်ရှုစောင့်ရှောက်ရနေတော်ကြောင့်ဂျေဇုတော်ကိုချီးမွမ်းရယေရှုခရစ်၏နာမတော်၌ဆုတောင်းဆက်ကပ်ကြပါ၏အဖာ။အာမင်။ဆလေဒရိုဂျေမီအနကန်တီချံအခန်းကြီး9 21:23 အချားသောရစ်များနဲ့အတူထားရအမဲသားကိုစားကြ၏အကြောင်းမူကားသင်တို့ဘိုးဘီများတို့သည်အဲခရုဘီမှာငါနှုတ်ဆောင်တော်အခါမိရှုရာကြီးအစရှိသောရစ်များကိုရစ်များအတွက်သူတို့ကိုနာမထားသည်မဟုတ်ဣသရေလလူမျိုးတွေကဘုရားသခင်ရဲ့ကယ်မှတ်မှုကြောင့်အဲခရုဘီကထွက်လာပြီးတဲ့နောက်ပိုင်းမှာဘုရားသခင်ကဒီရစ်တွေကမတောင်းတော့ဘူးငါမျိုးတို့ကမမှားထားတော့ဘူးနော်ဘုရားသခင်လူရှင်ရဲ့ရစ် အားလဲဆိုရင်လာမှာထားတော့အရာဟုတ်ကခလေးကျွန်တော်ထင်တာကဖျားကေကိုပူဇော်မှစကမ္မပါပိမညာပိမအပိလုံးမဖျားကောင်းကြီးပေးမယ်တချို့ကသူပြောကြတယ်တချို့လည်းသုံးသင်ကြတယ်အဲ့လိုလုံးဝမှာပဲဖျားကောင်းကြီးပေးမယ်လို့ထင်နေကြတယ်
ဖျားသခင်ကတရင်ကမတောင်းပါဘူးလေမှားလည်းမမှားထားဘူးတော့လေမင်းတို့ကလေငါမှားထားတော့အရာပေါ့ကသူမှားလည်းအရာပါလေဆိုရင်ငါစကားကိုနားထောင်ကြလို့ဤပူဇော်ခြင်းနဲ့ဖျားသခင်လိုချင်တာနားထောင်ကြည့်ကျွန်ဤပူဇော်ဘယ်ထုံးကုန်းစင်လာအရာပဲလုံနေရင်တော့ဘာမှအကျိုးမရှိဘူးဒါဖျားစကားနားထောင်ရင်ဤပူဇော်ခြင်းနဲ့ပူပြီးတော့ဖျားသခင်ရှိမှာအင်မတန်အဓိပ္ပာယ်ရှိတယ်ဒါကြောင့်ဖျားသခင်ပါတဲ့အရာကငါစက
ဖြစ်ကြနေပြီဆာလံဆရာကသူ့ကိုယ်သူပါပြောတယ်သူကဘုရားရှင်ရဲ့လူလို့ပြောတယ်နော်ဒီကနေ့ဘုရားရှင်ရဲ့လူအမလို့လဲဘုရားစကားကိုနားထောင်နေလို့ဖြစ်တယ်နော်ကျမ်းသာရဆိုလက်ရလို့မတင်းဘုရားစကားကိုအပြီးဝနားထောင်အဲ့ဒီခါမှာမြို့သွားလဲမင်္ဂလာရှိတယ်တောမှာလဲမင်္ဂလာရှိတယ်ရန်သူတွေတလန်းလိုက်ခွန်းလန်းလိုက်ပြီးရမယ်စသဖြင့် တော့ဖျားခင်စကားကိုနားထောင်ရင်ကျွန်တော်ကသူ့ပြုခရင်ဆိုတဲ့စကားရှိတယ်။နားမထောင်လဲရတယ်။အဲ့ဒါဒီနေ့ပုံကားမှာတော့တောထဲမှာနှစ်ပေါင်း40လေးပြီးတော့ခန္ဓာပြေကိုရက်တူစနစ်နဲ့သွားမှာမရောက်တော့ဘူး။နုနဲ့ပြားရဲ့စီရဲ့အရသာမခံစားနိုင်ရဘူး။မြေသားဖြစ်တဲ့နောက်တစ်ခါပြန်လာပြီးမရတော့ဘူး။နော်။ဒါဖျားခင်ကတော့ကမှနေစဉ်သူ့ရဲ့ဖျားသူ့ရဲ့လူမျိုးကျွန်တော်ဖြစ်မယ်။ဘယ်လိုလဲသူ
ပြောပြီးတော့ဖျားသခင်ကကျွန်တော်ဖျားသခင်ဆိုလူတွေမြင်လာလိမ့်မယ်။တော့ကျွန်တော်အသက်တာမှာဒီဖျားကသူ့အလင်းကိုကျွန်တော်တဆင့်ပြထားတော့ကြ။သူ့ရဲ့အလင်းကိုကျွန်တော်တဆင့်လူတွေမြင်ဖို့ဖျားခင်အလိုလိုရှိတယ်။ဖျားခင်အလင်းကပြင်းထန်တော့ကြ။အလုံးတက်ပါတော့ကြ။လူမျက်စိနဲ့မြင်လို့မရ။မြင်မျက်စိကလည်းလဲသေးသွားလိမ့်မယ်။ဒါမောရှိဘူးဆိုတဆင့်မောရှိနဲ့မောရှိတဆင့်အလင်းနဲ့မှလင်းလို့လူတွေ
yin do phi le chan lo di phaya ye lu phi me tin lo di le phaya thakin ya chan lo phaya phi me chan lo di le phaya thakin lu phi le me no dia phaya ye lu myo a ni ne chan lo tin na ga america ma israel ma english ma ma hoh ba bu phaya thakin ska go na thon ne lu dai di ဖျားသခင်ကကျွန်တော်ဖျားဖြစ်ပြီးတော့ကျွန်တော်တို့လည်းဖျားသခင်လူမျိုးဖြစ်ပါတယ်ဒါဒီကနေ့ဖျားစကားကိုတဝက်တပြပဲနားထောင်နေတလားအပြေဝါနားထောင်ရလားဖျားသခင်စကားကိုလက်ရလက်ဝဲမတင်းတခါလေကျွန်တော်ကြိုက်တဲ့တမတိလည်းပဲယူတယ်အဲဒါမဟုတ်နဲ့ကြိုက်တာလည်းပဲယူကြတယ်အဲ့လိုမဟုတ်ပဲねเนาะဖျားသခင်မိတ်တော်မူတဲ့အဖြစ်ဝိညာဉ်အသက်ဝေးရမယ်ဒါဖျားသခင်လူဖြစ်ဖို့ဖျားသခင်ရဲ့စကားကို
ဒီလိုလုပ်ခဲ့တယ်ဥစွာလာကမလို့ရှင်ပါဘူးသူစကားကိုနားထောင်ကြည့်ပဲလို့အပ်ပါတယ်ဒါကြောင့်ဘုရားသခင်ကရှောလုဘုရင်ကိုပြောပါတယ်နားထောင်ကြည့်သည်သူဦးသူတီစီရတဲ့ကောင်းတယ်အလိုတော်ကိုလိုက်ချင်းတယ်လေခုနပြောသလိုရစ်ပူဆိုခြင်းနဲ့တာရဲ့ကောင်းတယ်ဒါနားထောင်ပြီးတော့ဘုရားသခင်အလိုတော်လိုက်ရင်မင်္ဂလာဖြစ်မယ်ရှောလုဘုရင်ကနားမထောင်ဘူးအလိုတော်မလိုက်တော့ကြောင့်ဘုရင်အရာကပြုတ်သွ
khanare asura me saka na tha me mi ba ko khak khanare mi ba saka na tha a sin sin phyan ni khai le no da ji phyan ni khanare asura me ni ko san ne jan san phyan ji ba pon kan ne lu bi bo wa song ya de bo wa song ma kaung mu da jan lu phyan ki khanare mi mya ko pon kan a ni lu twe le thru yi nong da ya bi lo bo wa song ni kaung mu su daung mit da bo bo a ye ji ba le da phyan ki saka ko น้ำมันทางเนี่ยชาวลูกไปยิงไปลูกตีตัวใหญ่เลยตุยจงงูงาเราอย่างดูเล่มมาตัดเชือกเงาตับมาสุดจอมตัดเยื่อตุกุตุด่านในทุบเราตีตัวใหญ่เลยน้องเดินยังพยายามกินสกาวน้ำมันทางยิงไปยิงไม่พิพีลูกไม่พิพีพยายามลืมเยื่อไม่พิพีสิ่งยิงขยับมาเลยพยายามกินสกาวน้าทางเนี่ยแต่งตุปีตาลีพี่เอาจระกูดังเลยลิ้นพี่ไปรอพยายามกินสกาวสิ่งน้าทางเนี่ยลิ้นพี่เอา พี่อาร์กิโอสักกะพี่อาร์เลยสุดดาวจ้ามาสู้ครูพี่อาร์กิพี่ป้าเลยครูสักกะมันน่าท้อยจริงๆพี่อาร์กิแล้วพี่อาร์พี่ไปเยอะ
ကောင်းငင်ဘုရင်ဖာဖျားသခင်ငါနာမဖြင့်သမုတ်တော်ငါလူတို့သည်ကိုကိုနှိမ့်ချသဖြင့်ငါမျက်နာကိုရှာလျက်ဆုတောင်းပတနာပြု၍အာရမလန်းကိုလွှဲရှောင်၏။ဤရမြအားလုံးသည်ဖျားခင်လူတွေအနေနဲ့နာခံရမယ့်အရာတွေဖြစ်တယ်ဆိုတာကိုသိရတော့ကြောင်းကိုတော်ဤလူဖြစ်သောကျွန်တော်တို့မှတို့ အသွေးတော်အားဖြင့်အပြစ်စေးကြောခြင်းခံရပြီးတော့တအားရောယေရှုခရစ်တော်ကိုကယ်တင်ရှင်နှင့်သခင်အဖြစ်ယုံကြည်လက်ခံပြီးနှလုံးသားထဲမှာရတဲ့ကျွန်တော်တို့မှတို့သည်ကိုရောစကားကိုနားထောင်ကြတော်သူတွေဖြစ်စေပါ။ကိုရောမျက်နာတော်ကိုရှာတော်။နှိမ်ချတော်ဆုတောင်းတော်အာရမအမှုနှင့်ကင်းလွတ်အံ့ငါနာခံကြတဲ့သူတွေဖြစ်စေတော်မူပါ။ထိုကဲ့သို့ဖြစ်လျှင် ကောင်းကင်ဘုံ၌နားထောင်မိအပြစ်ကိုဖြေ၍ပြည်ကိုချမ်းသာပေးမယ်ဆိုတဲ့အတိုင်းပဲကိုရောဤသားသမီးကျွန်တော်တို့ကိုရောလူတို့သည်လောကထဲမှာအသက်ရှင်တဲ့အခါမှာကိုရောကိုစားကိုရောရဲ့ကိုယ်စလဲများအနေဖြင့်အသက်ရှင်ရသောကြောင့်ကိုရောရဲ့ချစ်ခြင်းမေတ္တာကောင်းမြတ်ခြင်းယောသားခြင်းဖြောင့်မတ်ခြင်းတရားမျှတခြင်းအားနည်းတဲ့သူတွေဘက်မှာယက်တည်ပေးခြင်းဆိုတဲ့ ကောင်းမွန်စွာကိုရောကိုကိုစားပြုနိုင်တဲ့သာသမီတွေဖြစ်စေတော်မူပါကိုရောရဲ့တန်တမန်တွေဖြစ်တယ်ငြိမ်းချမ်းရေးအကြောင်းကိုဖော်ဆောင်ရတဲ့သူတွေဖြစ်တယ်ဒါကြောင့်ကိုရောနဲ့လူတွေကြားထဲမှာတင့်မြတ်ခြင်းရမည်အကြောင်းသာသမီတို့ဒီကိုရောကိုကောင်းစွာကိုစားပြု၍တန်တမန်တယောက်အနေနဲ့ယက်တည်နိုင်ကြတဲ့သူတွေလည်းဖြစ်စေပါလောကအလင်း မောင်မိုက်ထဲမှာထူထပ်တဲ့မောင်မိုက်ထဲမှာကိုရောရဲ့အလင်းကိုထွန်းလင်းနိုင်ဖို့ပုတ်သူဆွေးမိနေတဲ့လောကကြီးထဲမှာစားများပမာဒီအငံကိုပေးလျက်ပုတ်တဲ့အရာတွေကိုထိမ့်သိမ်းနိုင်ကာကွယ်နိုင်တဲ့သူတွေဖြစ်ဖို့လေကိုရောပြုပြင်တော်မူပါမောင်မိုက်ထဲမှာအံ့ဖွယ်သောအလင်းတော်သို့ခေါ်တွင်းခြင်းကိုခံရသောတန်ရှင်သောလူမျိုးမင်းစည်းစိမ်ရှိသောယေဘုဟိယွေးချေတော်မူသောသူ ပိုင်ထိုက်တော်မူသောအပေါင်းသင်ဖြစ်သောကြောင့်ကိုရောသာသမီတို့သည်လူနှင့်ဖျားကြားထဲမှာရက်ပြီးတော့ကိုရောရဲ့အမျက်တော်ကိုစီတားရဲ့လူတွေရဲ့အဖြစ်တွေအတွက်ဝန်ချတောင်းပန်ပြီးတော့ကိုရောရှင်ထံတော်ဘာမှကောင်းကြီးမင်္ဂလာကိုလူသားသူတဲကိုပို့ဆောင်နိုင်ကြသောသူတွေလည်းဖြစ်စေတော်မူပါကိုရောရှင်ရွေးချယ်ထားသောကြောင့်ကိုရောရဲ့ရွေးချယ်မှုအတိုင်း ကိုရောရဲ့ရွေးချယ်ခံရတဲ့အတိုင်းပိသစွာအသက်ရှင်နိုင်ကြတဲ့သာသမီတွေလည်းဖြစ်စေပါကိုရောရှင်ဖျားဒီနေ့ကမ္ဘာလောကကြီးသည်ငိုကြွေးပင်ပန်းလျက်ရှိပါတယ်ဖျားခင်သားတို့ရဲ့ပေါ်ထွန်းခြင်းကိုမျှော်လင့်တောင်းတလေသောကြောင့်အထူးသဖြင့်ဤကဲ့သို့မတရားမှုတွေခံရတဲ့အခါမှာကိုရောဤသာသမီများကိုရောဤအသင်းတော်သည် ဤမတရားမှုတွေကိုစန့်ကျင်တော်လှန်ပြီးတော့ရဲရင်စွာဖြင့်ပြည်သူပြည်သားတွေရဲ့ရှေ့ကနေမတ်တည့်ရနိုင်တဲ့သူတွေဖြစ်စေပါရက်နေတဲ့သူတွေအတွက်လည်းဂျေဇုတင်တယ်သူမတရားမှုတွေတော့တော်လှန်နေတဲ့အခါမှာမောရှေအာယုဟူရာတို့ကဲ့သို့ဆုတောင်း၍ကိုရရှင်ဖျားသခင်ရဲ့တကူတော်မဆာခြင်းတွေကိုဆေးလွှတ်ကြတဲ့သာသမီတွေဖြစ်စေပါကောင်းသောရှမာရိကဲ့သို့ နာကျင်ကြွယ်နေတဲ့သူတွေကိုပြုစုစောင့်ရှောက်ကြတဲ့သူတွေဖြစ်စေတော်မူပါကိုရောဤလက်ကိုရောဤခြေများဖြစ်လျက်ကိုရောကိုကောင်းစွာကိုစားပြုပြီးတော့ကိုရောရဲ့ကောင်းမြတ်ခြင်းတွေကိုဝေငှပေးခံကြတဲ့သာသမီတွေဖြစ်စေတော်မူပါတမန်တော်၌မွေ့လျော်၍ဆုတောင်းခြင်းနှုတ်ကပတော်၌မွေ့လျော်၍ထိုတိုင်းအသက်ရှင်ပြီးတော့အငြင်းဆုံးသောသူတွေကိုကြီးစုပြုကြတဲ့ကိုရောသာသမီတွေဖြစ်စေတော်မူပါ
shire lure etwe ta piro di mya soa ajwe ten le shi ba de di tong lan yee ji ma lure mya ji atat pi twa cha ba de mi mi re atat de yo badana ma tha be ne ni sin ne mya shi da ma tai pwe win le ngain chan soa san da pya mi cha ba de atat de ko tu lo pe sat khe ba de di ni ko ra shi a tin do di di a mu ji pi twa de a kha ma ta ywe su dang lo ta ywe ji su pi do ta ywe evangeli ti ya ro ko win nga do ta ywe de be ro ri ko pyu su pyo thong cha do tu mya phit pho ya yakhu kle ya mimi ro ye atat da ko a kaung song pyin sin nai cha ba mi a chang ko ra shin jesu pyu ro mu ba ma sa ro mu ba pha pya khin phan si chou nong chin kha ya de tamara ji nai ngan do a tai kin bin kha ma sa ywe phan si chou nong chin kha ya de tu a chi song ma ni ywe a nge song จ้ามา ye อเมญญ์ล้วนหยอดซิบามะจ้ามาจ้าดวนจีจกเกโคเรชั่นติเดมะจ้ามาเดตูเรจ้ามาจีโลเนตูเรติเดเลตโตกูเตมาตรุกูตามูกูยะบูกูรกองจีเปบาอเมญญ์ล้วนหยอดวาจีกองจีกูเปบาปิตูปิตาริอั่วชีด้ามาไตปวยวินีจาดอตามิงเกเรลูจีลูงเกเร generation xyz อาลองโตกูโคเรชั่นกองเกตะบันตัดชะเยกวยกาซ่องชอกบามะเนียซุยิง အများကြီးပဲမျက်ကြီးနာတို့ဖျားပုံတို့အများကြီးသွေးမြေကြပါတယ်တာသမီးတို့စိတ်ထိခိုက်ပါတယ်ကိုရရှင်ဖျားဝန်နေကြီးကွင်းနေကြတဲ့မိသားစုတွေကိုရရှင်ဖျားသူတို့ကိုမဆပါသူတို့ကိုနှစ်သိမ့်တော်မူပါဘာကိုရရှင်ဖျားတိုင်းသူပြည်သားကြံတဲ့လူတွေလည်းမိမိတို့ဘာလုပ်နိုင်တယ်လဲတန်ဖုံးတီးရမယ်ဆိုတန်ဖုံးတီးဖို့လှူရမယ်ဆိုလှူဖို့ โอ้ทั่วปีเนี่ยได้ตูတွေကိုမိမိတို့အိမ်ထဲမှာဖွက်ထားပေးရမလို့ဆိုရင်သူကဲ့သို့ဖွက်ထားပေးနိုင်ကြတဲ့သူတွေဖြစ်စေပါကင်းဆောင်တဲ့သူတွေကိုလည်းကိုရရှင်ဘုရားသခင်ကွဲကားတော်မူပါပြည်တော်စုလွတ်တော်ကုစားပြုကော်မတီကိုလည်းကိုရောကောင်းကြီးပေးပါသူတို့ကိုလည်းလုံခြုံစေပါကိုရရှင်ဘုရားသူတို့ဖန်ဆီးချုပ်နှောင်ခြင်းနဲ့ကင်းစေတော်မူပါသူတို့ဒီလည်းအချိန်နဲ့တပြေးညီလုပ်နေရတဲ့တာဝန်တွေအတ
ဒီနေ့ကျွန်တော်တို့ရဲ့ဒီအချိန်မှာညီညွတ်လာစေတဲ့အတွက်ကြောင့်ကျေးဇူးတင်တယ်လူမျိုးမခွဲဘာသာမခွဲတော့ပဲနဲ့အားလုံးတိုင်းသူပြည်သားတွေဟာညီညွတ်လာတဲ့အမျိုးသမီးအမျိုးသားတွေခွဲခြားခြင်း ဘာမှမရှိတော့ပဲနဲ့ညီညွတ်လာတဲ့အတွက်ကြောင့်လေအညီညွတ်ချင်းကိုရတဲ့အတွက်ကြောင့်ကျေးဇူးတင်တယ်တိုင်းရင်းသားလက်နဲ့ကင်များသည်လက်အခုခါမှာပြည်သူပြည်သားတွေကိုကာကွယ်စောင့်ရှောက်ကြတဲ့အတွက်ကြောင့်လေကျေးဇူးတော်မြတ်ကိုချီးမွမ်းပါတယ်ကိုရရှင်ဘုရားသခင်ခုခါမှာပြည်တော်စုကိုစားပြုကော်မတီသည်နိုင်ငံရေးရီမန်းချက်တွေချထားပါတယ်စစ်အာဏာရှင်စနစ်ချုပ်ငြိမ်းဖို့ သမဒကြီးနဲ့ဖန်ဆီချုပ်နှောင်ခြင်းခံတဲ့သူတွေအားလုံးလွတ်မြောက်ဖို့ဒီမိုကရေစီအပြည့်အဝရရှိဖို့2008ဖွဲ့စည်းဖို့အခြေခံဥပဒေကိုဖျက်သိမ်းရင်းနဲ့ဖက်ဒရယ်စနစ်ကိုအခြေခံတဲ့ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေပေါ်ပေါက်ရေးအတွက်ရပ်တည်ပြီးတော့ရီမန်းချက်တွေချပြီးတော့လှုပ်ဆောင်တဲ့အခါမှာဒီလေးချက်စလုံးကိုထိရောက်စွာကောင်းမွန်စွာအကောင့်ထယ်ဖော်နိုင်ပါမိအကြောင်းမာဇာရောမူ
ကောင်းချီးပေးပြီးအသုံးပြုတော်မူပါတိုင်းသူပြည်သားတို့ရဲ့လိုအပ်တဲ့ငြိမ်းချမ်းခြင်းကိုအမြဲဆုံးကိုရောရှင်ဖျားခံစားရသောအခွင့်ကိုပေးသနာတော်မူပါမြေအကြောင်းငြိမ်းချမ်းခြင်းဤရှင်ယေရှုခရစ်တော်၏နာမတော်၌ဆုတောင်းကြပါရစေဖျားအာမင်အာမင် ยินดีนั้นเนี่ยมาเลยเว้ยอตุตกว่าสุตองยาได้ด้วยจ้ะเจซูเราชี้ม้วนเลยจมารเนี่ยสุตองจีนหาอภิยะผู้ยุยกောက်ท้าเลยลูกพยาธิคินก็จมารพวกเปล่าท้าได้ด้วยจ้ะเนาะจมารตาวินจีอยากสุตองจีหาอกางซงก็อย่าဖြစ်တယ်สุตองจีอาภิพยาธิคินก็รอไรวินยောက်ลูกอยากเนาะตะชาနိုင်ငံนี่อภွေซีတွေวินจินลูกวินลูกไม่อยากโดยตัวญาแล้วเว้ยพยาธิคินเนี่ยเจ้าวินสวดแผ่หมู่ที่สุตองจีอาภิ ဖြစ်တယ်ဒါကြောင့်အားမလျှော့စိတ်မပြတ်ဘဲနဲ့တနေ့တာလုံးဆုတောင်းတဲ့အပြင်ပေးထားတဲ့နှုတ်ကပတ်တော်တွေကိုစင်ကြင်နှလုံးသွင်းခြင်းအပြင်လေခွန်အားယူကြပါစို့ယနေ့နာနဲ့ဆုတောင်းခြင်းအစီအစဉ်ကိုရုပ်သိမ်းဖို့ရန်အတွက်တခြင်းမှတရားချောက်ဆယ်ငါတတ်တာမုန်တိုင်းလှိုင်းထစင်ခါကျူးသီဆိုပြီးတဲ့အခါမှာဆရာတော်ဦးအောင်သိန်းညွန့်ကောင်းကြီးပေးခြင်းကိုခံယူလက်အစည်းအဝေးကိုရုပ်သိမ်းပါမယ်အ
Yeshua, 신디 거.
ကိုင်းနာဒီတွင်ညီအဘေလာကိုမနာလို့ဖြစ်ပြီးတော့တွင်ညီကိုရံပဲပြုပြီးတတ်လိုက်တဲ့အခါမှာလူနေတော့ဘယ်သူမှမမြင်ဘူးလို့ထင်တယ်လေကိုခေါ်သွားတယ်အဲ့တတ်တဲ့အခါမှာဖျားသခင်ကထရော့ဖျားကလည်းတင်းညီအဘေလာဒီအဖေမှာရှိတနည်းဟုကိုင်းနာကိုမေးတော့မူလေကျွန်တော်မသိပါအကျွန်ုပ်ဒီညီကိုစောင့်ရတော့သူဖြစ်တယ်လို့ဟုရှောက်ဆိုဤဖျားသခင်က တင်းဒီအဘဲတို့ပြုပြီးတနီတင်းဒီအတွေးဤအတန်းဒီမြေထောက်ကငါ့ကိုအော်ဟဲလဲရှိတယ်တကားတို့ဖြစ်၍ယခုမှစ၍တင်းဒီမြေအတင်းနံကိုမရတဲ့အပြင်မြေကြီးပေါ်မှာပြေးရတော့အရလဲရတော့သူဖြစ်လိမ့်မည်ဟုမိန့်တော်မူသည့်အတိုင်းပဲယနေ့ကျောင်းနိုင်ငံမှာတွေးမြင်များကြီးကြခဲ့ပါတယ်လူနေနေတော့ ခရီးဆုံးသွားပြီလို့ထင်ပေမဲ့ဖခင်သခင်သည်သူ့အရာကိုမြင်ပြီးတော့စီရင်ပေးဦးမည်ဖြစ်သောကြောင့်မြတ်တာစွာစီရင်ပေးဦးမည်ဖြစ်သောကြောင့်အကျိုးအပြည့်ကိုပြန်လဲဆက်ပေးမည်ဖြစ်သောကြောင့်ယေရှုကိုချီးမွမ်းတဲ့အခါမှာထိုကဲ့သို့မြင်ရသောသူပေါင်းတို့သည်ကိုယ်တော်ကိုချီးမွမ်းရသည်တော်မင်္ဂလာဖြစ်ဖို့ရန်ထာဝရဖျားသည်အမိမြန်မာနိုင်ငံကြီးကိုကောင်းကြီးပေးပြီးဆောင်မကြည့်ရှိပါစေတော်အမိမြန်မ
ဒီနေ့ပါစေတော့ခမည်းတော်ဘုရားသခင်ရဲ့မြတ်တာတော်ဒါတို့ယေရှုခရစ်တော်ရဲ့ကျေးဇူးတော်နဲ့တန်ရှင်းသောဝိညာဉ်တော်ဘုရားရဲ့မေတ္တာပွင့်ခြင်းကျေးဇူးအပေါင်းတို့သည်တွင်မြကြခဲ့တော်မိသားဆိုအရောက်တိုင်းပေါ်မှာတော့၎င်းဤကဲ့သို့ကျူးစွာဆက်ကပ်နေတော်တာသည်အရောက်တိုင်းပေါ်မှာလည်းခုမှစ၍ကာလအစဉ်မြဲတည့်ရောက်တည်ရှိဒီနေ့ပါစေတည်းအာမင်